မော်ဒီမာမော်ဒီ ဟဲ့မော်တာ ဘာမော်တာလဲ ပြီးတော့သူခဏကိုလည်းသူ့ချီအောင် မင်းတို့တရားသွားလိုက်တော့ ဟဲ့ငါတကယ်ချင်းနေဘာလို့မောင်ထုတ်လိုက်တာ ဘာလို့မောင်းထောင်းမှလဲနေတကယ်ချင်းလုံးနေအောင်ကြည့်လေစိတ်ဖြတ်ပြကောင်းတယ်နေနဲ့တစ်ခါလာတွေ့လေငါမှစောက်ချက်ခွဲလိုက်ရတာကွာအဲ့တော့နေတကယ်ချင်းနဲ့မပေါင်းနဲ့နေတကယ်ချင်းနဲ့နေပေါင်းမဲ့ဆိုငါနေနဲ့မပတ်သက် ဟဲ့တကယ်ချင်းငါစပင်းရောက်ပြောင်းလိုက်တာလှလားအေးလှရဲ့ချစ်စီရလေးလှမှာပေါ့နစ်တကယ်ချင်းမဲ့လေဟဲ့နစ်စပင်းရောက်ပြောင်းလိုက်တော့အေးပြောင်းလိုက်ရင်ကောင်းမယ်နော်နှစ်ယောက်အတူတူမိုက်မယ်လေအေးနစ်လိုရမယ်ဆိုရတယ်စိုးလိုက်တော့မိုက်တယ်နှစ်ယောက်အတူတူခေါ်လို့ရပြီ ဟဲ့လူနှစ်ယောက်ကတော့ငါ့ကိုရမခေါ်တော့ဘူးလား ခေါ်ပါဦးနှစ်ယောက်တော့မှရဟာယူ အော်အဲ့လိုလားတွေ့မယ် အာမောင်စားတာငါခေါ်တော့မခေါ်လို့ရှိရင်ဘယ်သူနဲ့တော့ခေါ်မှာလဲနေရလေ အဲ့လိုဟာသူတို့ခေါ်မယ်နော် အရန်နာပဲ အေးအဲ့လိုလောက်ပါ ကြောက်ပြီးသွားတာပဲ စိတ်ဖြတ်ဖို့ကောင်းလိုက်တာကွာဘယ်လိုလူတွေမှမသိအော်ကြီးချင်း နေသေးတယ်သမင်းစားပြီလား စားပြီလေ ဒါနဲ့စား အမေသားနဲ့အာလူ အမဲသားတွေလည်းမစားရနော်အမဲသားအစီတက်တယ် အမေနဲ့ငါပဲပြောရတယ်ရှိတယ်နေ့ခဏကိုလည်းနေပြန်ကြည့်အောင်တုံနေရပဲ ဟုတ်တယ်စောက်ဖတ်ဒီမာ ဝတ်တော့ အဲ့ဘာဝတ်တော့လဲဖက်ဖက် ဘယ်နာဖစ်လဲဝက်ခနာကိုယူ အဲ့နေတဲ့တချင်းတော့ရှိတယ်လေစားလေးရှော့ပါဖတ် မော် ဒီ တာ မာ မော်တာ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  ဖတ်ဒီမာ နေမော်တာ အဲ့ဖတ်ဒီမာလို့ငါထိုးပလိုက်မှာနော်ဘာလဲဘာတည်းကြောက်မော်တာအဲ့ဆွဲမှာအဲ့ဆွဲမှာအဲ့ရမ်းမလုံးကတော့ဘိုက်ဆွဲမှာဟောမှာ ဟဲ့ ရလေ နေတကယ်ချင်းတို့စိတ်ဖြတ်ဖို့ကောင်းတယ်ဟာရှက်စရာကြီးလမ်းမှာအော်ကြီးချင်း ဟောသူတို့ငငယ်လေးကအဲ့လိုပဲလေပျော်တတ်တာ ပျော်တတ်တာလက်ခံပေးလို့ရတယ်ဒါပေမဲ့အခုအဆက်ကွဲစရာဖြစ်ကုန်ပြီ ဘာဖြစ်လို့လဲလို့ ဘာဖြစ်ရမှာလဲနေတကယ်ချင်းနဲ့နေပေါင်းလာရှော့လာ ဟဲ့သူတို့နဲ့ငါနဲ့ငငယ်လေးကပေါင်းလာလေငါဘယ်လိုရှော့လို့ရမှာလဲ ဟဲ့နေပေါင်းတာမှန်တယ်ဒါပေမဲ့ရှက်စရာကြီးဟာ ဟဲ့သူတို့တငယ်ချင်းဖြစ်တဲ့ငါတော့မရှက်တာနေကဘာကြောင့်ရှက်နေရလဲ ပြောလို့မရတယ်မပြောတော့ပါဘူးဟာဒါပေမဲ့နေတကယ်ချင်းတွေတော့ငါတဘောမကြောက် ဟဲ့နေသဘောကျကြမလို့ငါတငယ်ချင်းနဲ့ငါသဘောကျရလေဟဲ့မနေ့ကငါစပင်းကာလာချင်းမှုတော့နေဖုန်းဆက်တာဘာလို့ဖုန်းမကိုင်လဲဒီနေ့ကအိတ်ပြော်သွားလို့ပြောလိုက်အေးရနဲ့အကြောင်းကြောင်းကြီးပဲနော်ဟိုနေ့ကဘယ်တော့ဝိတ်ရှော့ဖို့ရှိတယ် ရှော့မှာပေါ့ ဘတော့လဲ ဟဲ့ငါရင်ဆုံးရှော့ ငါရင်ရှော့မှာ ငါရင်ဆုံးရှော့ ငါရင်ရှော့မှာ ငါရင်ဆုံးရှော့မှာ ငါရင်ရှော့မှာ နေရမှာပေါ့ နေကလည်းမပေါက်ဘူး ချီးလည်းမပေါက်ဘူးချီးပေါက်မှာ ဘာလဲ ဒီက ဒီမှာပဲဟိဖုတီသူ့ချီအောင် ဝတ်တော်တဲ့သွားရတော့ငါကြီးတယ် ဟဲ့ညီငါတငယ်ချင်းတွေဘာလို့မောင်းထုတ်လိုက်တာ ဘာလို့မောင်းထုတ်အောင်မလဲနေတကယ်ချင်းတွေလုံးနေအောင်ကြည့်လေစိတ်ဖြတ်ပြကောင်းတယ်နေနဲ့တစ်ခါလာတွေ့လေငါမှစောက်ချက်ခွဲလိုက်ရတာကွာ အဲ့တော့ အဲ့ဘာလို့မှလဲနေတကယ်ချင်းနဲ့မပေါင်းနဲ့ဟာနေတကယ်ချင်းနဲ့ပေါင်းမယ်ဆိုငါနေနဲ့မပတ်သက် မင်းတေးကြပြီလား ဘူးဖေးစားတဲ့ဟဲ့ ကောင်းပါပြီအဲ့ဆိုလည်းငါမပတ်သက်ပဲနေပြီမယ်ဟဲ့မဲ့သူတို့နဲ့တော့မဟုတ်မင်းနဲ့နေကတခုလောက်တော့မေးစရာရှိသေးတယ်။နေရောသူတို့လိုမျိုးငါ့ကိုပြောအောင်တစ်ခါလောက်တော့နှုတ်ပေးခဲ့ဘူးလို့လား။ဒီမှာဟဲ့နေငါ့ကိုကြိုက်တဲ့အရာကိုကြိုက်တယ်လို့ပြုပြင်ခိုင်းလို့ရတယ်။ငါအကုန်ပြုပြင်ပေးနိုင်တယ်။ဒါပေမဲ့ငါတငယ်ချင်းတွေကမကောင်းငါတငယ်ချင်းတွေနဲ့မပတ်သက်နေလို့လာမပြောနဲ့။သူတို့ကငါတို့တငယ်ချင်းဆိုလည်းဟုတ်တယ်မိသားစုဆိုလည်းဟုတ်တယ်။အဲ့သူတို့နဲ့မပေါင်းနဲ့လို့ငါ့ကိုလာမပြောနဲ့။သွားလိုက်တကယ်ချင်းတို့ဘာဖြစ်နေကြလဲတော်တော်မျက်နှာ မင်းကောင်လေးကငါ့နဲ့ပေါင်းတာမှမကြိုက်တာ မိကောင်လေးဆိုဘူးလေ ဟုတ်အခုနနစ်ကောင်လေးလေ
ငါမှကောင်းလေးမှမရှိတာနင်းနဲ့ပေါင်းတာမကြိုက်လို့ငါလည်းဖက်လိုက်ပြီးစင်ကယ်ချစ်သွားပြီတူတူပဲ တကယ်လား တကယ်ပါ